အဖေကကျမတို့ကိုဒီ spirit of poverty တွေကနေဘာကြောင့်လွတ်မြောက်စေခြင်းလဲဆိုမိတ်ဆွေသိလားဆင်းရဲခြင်းဆိုတာကဘယ်တော့မှကျမတို့ကိုစိုးစံခြင်းကိုမဖြစ်စေဆင်းရဲသားတွေကစိုးစံနေဆိုတာတခါမှမရှိဘူးဖြစ်တယ်အဲ့တော့ကျမတို့ကိုဖခင်ကဖန်ဆင်းတဲ့အခါမှာမြေကြီးကိုအုပ်စိုးဖို့ရန်အတွက်ခေါ်ထားတယ်ဟာလေလုယာ dominion လုပ်ဖို့ရန်အတွက်စိုးစံဖို့ရန်အတွက်ခေါ်ထားတယ်ဒါပေမဲ့ကျမတို့ကဆင်းရဲသားစိတ်ဓာတ်ရှိနေမယ်ဆိုရင်ဆင်းရဲနေမယ်ဆိုရင်ဘလို့လို့ကျမတို့က dominion လုပ်နိုင်ပါလေချမ်းသာတဲ့လူတွေကပဲ dominion လုပ်နိုင်တာဒါကျမတို့မြင်နေရတဲ့အရာပဲเนาะအဲ့တော့ဖခင်ကကျမတို့ကိုအဲ့ဒီစင်းရဲသားစိတ်ဓာတ်တွေကနေတေချာပေါက်လွတ်မြောက်စေခြင်းနဲ့ဘာကြောင့်လဲဆိုရင်အဲ့ဒီစိတ်ဓာတ်အဲ့ဒီနှလုံးသားအဲ့ဒီစိတ်ဝိညာဉ်နဲ့ကျမတို့ဟာသူရည်ရွယ်ထားတဲ့ dominion ship ထဲကိုလာနိုင်မှာမဟုတ်ဘူးဖြစ်တယ်အချို့တွေကလည်းလွဲမားစွာမြင်နေတယ်။ဟာငါခရစ်ယာန်ဖြစ်တယ်ဆိုတော့စင်စင်ရဲရဲပဲနေရမယ်။ကောင်းငင်ရောက်မှငါကဆုလက်တည်ရမယ်လို့သူတို့ကမြင်တယ်။သူတို့ဟာထာဝရကာလကိုမျော်လင့်တဲ့အခါမှာမျော်လင့်ပုံနည်းနည်းမားနေတဲ့အရာရှိတယ်။ကျွန်တော်တို့အဲ့ဒီဟာတေချာပေါက်တင်ယူဖို့လိုတယ်။ကျွန်တော်တို့ဒီ for eternity ကိုမြင်ပြီးတော့အသက်ရှင်နေတာမဟုတ် for eternity မဟုတ် from eternity ဖြစ်တယ်ထာဝရကာလကအခုကလေးကနေစနေပြီထာဝရကာလကိုရောက်ဖို့အတွက်ကျမတို့ကမျော်လင့်နေတာမဟုတ်ကျမတို့ကထာဝရကာလထဲမှာအခုကလေးကနေစတင်ပြီးတော့အသက်ရှင်နေတာဖြစ်တယ်ဘယ်နှယောက်ယုံကြည်လဲကောင်းငင်ကတနေ့မှတင်ရောက်ရမယ့်အရာမဟုတ်ဘူးအခုကလေးကပဲလေကောင်းငင်အတွက်ကျမတို့ကအသက်ရှင်နေပြီကောင်းငင်ကာလအတွက်ကျမတို့ကပြင်ဆင်နေပြီဖြစ်တယ်ဟာလေလုယာအာမင်အဲကျမတို့ယေရှုကလည်းဆုတောင်းခိုင်းတယ်အလိုတော်ကောင်းငင်ပေါ်မှာပြည့်စုံတယ်လို့မြေကြီးပေါ်မှာပြည့်စုံစေတာအကယ်လို့သာဖျားသခင်ကထာဝရကာလအတွက်အခုအချိန်မှာအလိုမရှိဘူးဆိုရင်ဒီစုတောင်းကိုယေရှုကတောင်းခိုင်းစရာအကြောင်းမရှိအလိုတော်ကောင်းငင်ပေါ်မှာပြည့်စုံတယ်လို့မြေကြီးပေါ်မှာပြည့်စုံဖို့ယေရှုအစနဲ့စိတ်ကူးမရှိဘူးဆိုရင်ဒီစုတောင်းကတောင်းခိုင်းခဲ့မှာမဟုတ်ယေရှုရဲ့အလိုတော်ကကျမတို့အသက်ရှင်ခြင်းဒီထာဝရကာလနဲ့တူသောအခုခရေကနေပင်လည်းအသက်ရှင်မှုရန်အတွက်ယေရှုအလိုရှိတာဖြစ်တယ်အာမင်အကျမတို့ဒီကာလမှာခရီးရမယ်ကြွယ်ဝစွာဖခင်တကယ်ကောင်းရင်ဘုံစည်းစိမ်နဲ့ကြွယ်ဝတယ်မြေကြီးမှာလည်းကျမတို့ဘုံစည်းစိမ်နဲ့ကြွယ်ဝတဲ့အသက်တာမှာသွားလာစေချင်တာဖြစ်တယ်။ဟာလေလုယာဒီနေ့မှာဘယ်နှယောက်ကကြွယ်ဝခြင်းနဲ့ပတ်သက်ပြဿနာရှိရလူရှိလဲဆရာမကျွန်တော်တို့မယုံဖခင်ကျွန်တော်တို့ကောင်းကြီးခံစားစေခြင်းနဲ့ဆိုတော့မယုံဘူးဆိုတဲ့လူရှိလားမိတ်ဆွေအဲ့ဒီလိုမျိုးလူရှိရဆိုဒီနေ့တရားဟောချက်မိတ်ဆွေတို့မဟုတ်ပါဘူး sorry ပါဝမ်းနေပါတယ်ဘာကြောင့်မို့လဲဆိုလို့ရှိရင်ကျမဒီညဟောမယ့်အရာကမိတ်ဆွေတင့်ကိုဖခင်တကယ်ကြွယ်ဝဖို့ရန်အတွက်ဖခင်တကယ်ဟာdestiny ဖယားသခင်ပြင်ဆင်ပေးထားတာဖြစ်တယ်။တင့်ကိုဖယားခင်ကကြွယ်ဝချင်းသေးမှာအခုကလေးကပင်လေအသက်ရှင်စေခြင်းတယ်။အခုလောလောဆယ်တင့်အိတ်ကထဲမှာပတ်စံမရှိတာဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့တင်ဟာကြွယ်ဝခြင်းသေးမှာအခုကလေးကပင်လေအသက်ရှင်မှုရန်တော့လိုအပ်တယ်။အာမင်ပြောပါအောင် from eternity အဲ့တော့ထာဝရကာလကနေငါဟာအသက်ရှင်ရမှာဖြစ်တယ်။ထာဝရကာလရဲ့ကောင်းကြီးတွေကနေကျမတို့ဟာအသက်ရှင်ရမှာဖြစ်တယ်။ဒါကြောင့်မို့ကျမတို့ကိုယ့်ကိုယ်ကိုယုံကြည်သူလို့ခေါ်တာဟုတ်လားကျမတို့ဒီတေးရင်ငရေသွားစရာမလိုတော့ဘူးဆိုတော့ကျမတို့သိတယ်အခုကလေးကနေသိတာတေးမသိမှာမဟုတ်ဘူးဒီလိုပဲကျမတို့ဒီကြွယ်ဝတော်သူဖြစ်တယ်ဆိုတာတေးမသိမှာမဟုတ်ဘူးအခုကလေးကနေပင်လေသိဖို့ရန်အတွက်လိုတယ်အဲကျမတို့ကိုဖခင်ကဒီ poverty mindset ဆိုတဲ့ဆင်းရဲတဲ့အတွေးခေါ်တဲ့ကနေကျမတို့ကိုထွက်လာစေချင်တယ်အဲ့တော့ဆင်းရဲခြင်းဝိညာဉ်ဆိုတာနော်ကျမတို့ဘာနဲ့တူလဲဆိုလို့ရှိရင်အဓိကတော့ဝိညာဉ်လို့ကျမတို့ပြောပေမဲ့ကျမတို့ရဲ့အတွေးခေါ်ကျမတို့ရဲ့နှလုံးသားကိုပြောချင်တာဖြစ်တယ်။ဆင်းရဲတဲ့စိတ်တဘောကိုပြောချင်တယ်။ဆင်းရဲတဲ့စိတ်တဘောလူတစ်ယောက်ရဲ့အထင်းမှရှင်ဘာနဲ့တူလဲဆိုရင်ကျမတို့မျက်မှန်တလက်တက်ထားသလိုပဲ။သူကဘာကိုပဲကြည့်ကြည့်ဆင်းရဲသားတစ်ယောက်လိုပဲမြင်တယ်။ဥပမာဆိုပါဆိုကျမနေကမျက်မှန်တက်ထားတယ်ဆိုရင်ကျမဒီဘာဝဲကြည့်ကြည့်မဲမဲပဲမြင်တယ်။ဟုတ်လား။အကယ်လို့ကျမနေကမျက်မှန်အစိမ်းအောင်လေးတက်ထားတယ်ဆိုရင်ကျမဘာပဲကြည့်ကြည့်အစိမ်းအောင်ပဲမြင်တယ်။ဘာကြောင့်မလို့လဲဆိုတော့ကျမရဲ့မျက်မှန်ကကျမကို influence လုပ်ထားတာဖြစ်တဲ့အတွက်ဒီလိုပဲ poverty mindset ရှိတဲ့လူတွေဆင်းရဲခြင်းအတွေးခေါ်ရှိတဲ့လူတွေကဘာပဲကြည့်ကြည့်ဆင်းရဲသားလို့ပဲမြင်တယ်။ကျမတို့ဒီသူများကိုပြန်လေကောင်းကြီးပေးတဲ့သူဖြစ်ချင်တယ်ဆိုရင်အဲ့လိုမျက်စိနဲ့မြင်နေလို့တော့မရဘူး။ဒီစင်းရဲ့အတွေးခေါ်တွေကအရင်ထွက်လာပြီးမှပဲကျမတို့လူတွေကိုကောင်းကြီးပေးတဲ့သူဖြစ်နိုင်